geographical location ဖြစ်တဲ့နေပယ်ရဲ့ထိန်းချုပ်မှုအောက်မှာတင်မရှိတော့ကျွန်တော်တို့ဒီနေ့မိတ်ဆက်ခြင်းနဲ့ spiritual location လောကသားဆိုတာဘာဘေးဘက်မှာရှိနေလဲဆိုဖျားသားကိုမျောတဲ့ဘက်မှာပဲရှိတယ်ဒါပေမဲ့ဒီနေ့အတင်းလောကသားဘက်ကနေဖျားသားဖြစ်သွားမယ်အဲ့ဒီဖျားသခင်ရဲ့သားကတော့လောကမျောလင်းရတဲ့ပုံကိုဖြစ်လာမယ်တင်းတို့ဒီလောကကြီးကစပြီးမျောလင်းရလိမ့်မယ်ဤချစ်ကမထွက်ခင်ကတို့ကအစ္စရေးဖြစ်တယ်ဤချစ်ကနေစပြီးထွက်လာတဲ့နေမှာဖျားသခင်ကတို့ကိုဘာဖြစ်သွားလဲဆို Kingdoms of God ဆိုပြီးသတ်မှတ်တယ်อิสราเอลနိုင်ငံသားကဤချစ်ကနေထွက်သွားတဲ့အချိန်မှာဘုရားကသူတို့ကိုစပြီးဗာပြောင်းလိုက်လဲဆိုမင်းတို့ကအခုอิสราเอลမဟုတ်တော့မင်းတို့ကဘုရားသခင်ရဲ့နိုင်ငံတော်ဖြစ်သွားပြီမင်းတို့ကဘုရားသခင်ရဲ့ဗိမာန်တော်ဖြစ်သွားပြီဘုရားသခင်ရဲ့နိုင်ငံတော်ဖြစ်သွားပြီအဲ့တော့ဘုရားသခင်ရဲ့နိုင်ငံတော်ကလမ်းစာလျှောက်တဲ့အချိန်မှာပင်လယ်ကอิสราเอลကိုတွေ့ပြီးတော့လန့်သွားတယ်ဘာဖြစ်လို့ဆိုတဲ့နိုင်ငံတော်သားမင်းပင်လယ်ကတင်းကိုတွေ့ပြီးပြေးရမှာအာမင်geographical location နဲ့ပဲမှာအလုတ်လုတ်တဲ့ဘွားနဲ့ spiritual location နဲ့ကိုအလုတ်သွားလုတ်ဖို့ပြောင်းလိုက်တဲ့အချိန်အဲ့ဒီနေပယ်ကိုရွှေ့တာနဲ့တင့်ရှိမှာစပြီးထင်ရှားတာတွေကပြောင်းသွားတယ်အရင်ကတင့်ကိုအောက်မှာထားထားခြင်းနဲ့သူကချက်ချင်းအပေါ်ပြန်ရွှေ့ရတယ်ဘာဖြစ်လို့လဲဆိုတော့တင့်အောက်မှာထားရင်သူစီးပွားကြတော့မှာအဲ့တော့အပေါ်ပြန်ရွှေ့ထားပြရတယ် hallelujah joshua အေးကိုအောက်မှာဆက်ထားရင်ဒုက္ခရောက်မှာမလို့ joshua အေးကိုအပေါ်ပြန်တင်ပေးရမယ်တင်အဲ့ဒီနေပယ်ကိုရောက်လာမယ် amen ကျွန်တော်ပြောတဲ့နေပယ်ကအဲ့ဒီနေပယ်ဖြစ်တယ် hallelujah